အားလုံးမင်္ဂလာပါခင်ဗျာပရာလောကဝိတုဇ္ဇလန်တွေကိုတင်ဆက်ပေးရမချေကြာရလို့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမကြီးတကုံခင်ခင်လေးရဲ့ဘလူးဝဉ္ဉေဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အမလီမောလာကြီးရဲ့ချမ်းချမ်းနေကြောထဲကအောက်လာပြန်ပြီနော်ဟဲ့မမီငါနားမှာနေစမ်းပါခွင့်ဆရာကောဆရာဆရာမလာသေးဘူးလားတေးရကြီးရဲ့လေတားတို့သမီးတို့ကမရောက်ကြသေးဘူးထင်ပါတယ်အိုးသမီးကလေးမမရွှေနဲ့တားကလေးမောင်တင်းတို့ရဲ့အဖေတေးတော့မယ်နော်မသိခင်မင်းတို့ကိုတွေ့ချင်လားကြီးမင်းတို့မိတို့နဲ့အမိုးတွေကိုခွဲဝေပေးခဲ့ခြင်းနဲ့ဖယားဖယားချမ်းလိုက်တာကိုကြီးဖောင်သတိထားပါတော့ခေယံကရန်းနဲ့တိတ်ပြီးတော့မပြောပါနဲ့ကျမခေါ်လာတဲ့ဆရာအစ်စ်လည်းရောက်ပါလိမ့်မယ်အရင်ကုတ်နေတဲ့ဘိန်းတော့ဆရာတော့တိတ်သဘောမကျတော့ဘူးရှင်သူ့ဆေးဆားလာတာကြားလာပြီဘာမှလည်းထထူချာချာမရှိဘူးကဲဆောင်ချုံကျမခြေတလုံးကိုနှိပ်ပေးမယ်မမီးရဲ့မြရှိတို့မောင်တင်းတို့လည်းအခုတော့မရောက်ကြသေးပါလားစပေးခိုင်းတာကောပေးဖြစ်ရလားမမီးပေးပါလေတော့ကျမကိုယ်တိုင်စားလိုက်မှသွားထည့်တာပါသူတို့မလာတာကတော့မပြောတတ်ဘူးကာလာကလည်းအခက်သားလားရှင်တောင်အောက်ကရေတောင်ပေါ်ပြန်မစည်းတလို့လူကြီးမြတ်တာသာအောက်ဆောင်ရတာထုံးစံပဲသူတို့သားနဲ့မယားနဲ့လင်းနဲ့ပြောပြရှင်ရနေတဲ့ခါမိဘကိုတတိယဖို့အကျေသာပဲမဟုတ်သေးပါဘူးကေငါမမဘူးဆိုတာသိရင်လာမပါဟိုမတိရအောင်စာရေးပေးလိုက်တာပဲသူတို့ကမလာခြင်းလို့မလာတာနဲ့တူပါတယ်မောင်တဲမယားကလည်းတိောက်ကြအမင်းတိုက်နေတာရှင်အဖေကော်တရာကက်စိနေကြီးကဘာမှမပေးမကြွေးဘူးလေပါလိနဲ့ပြီးတော့မြရှိယောက်ျားကလည်းယောက်ကမကော်တရာကြီးတိမ်မပဲအမွေရမှာတော့ဘာလို့ပြောနေရလဲပြီးတော့တခါလေးဖြောင်းလိုက်အောင်မယ်လို့တချိန်နဲ့ကျိန်းနေတာမဟုတ်သေးပါဘူးဟာနားမချမ်းသာစရာတွေပြောမနေစမ်းပါနဲ့သူတို့မကောင်းသူတို့ထိုင်နေသူတို့ကံငါကတော့မိဘဝတ္တရာတိုင်းမသိခင်လူကြီးဆောင်ရနဲ့စီမံခြင်းနဲ့ငါလည်းဒီတောင်ကနေတက်နိုင်မှာမထင်တော့ဘူးအိုးကျမတို့ကိုခွဲပေးမယ်ဆိုပါတော့ဘလို့များရထားလဲကျမကိုနည်းနည်းပြောစမ်းပါအောင်ကိုကြီးဖောင်အေးမမီမင်းကိုတော့ဟော်ဒီအိမ်နဲ့လဲအေးက150အကုန်လှည့်ပေးမယ်ငါမရှိပေမဲ့အချိန်မပြတ်စားတော့ပြီးတော့ဖျားသွားကြောင်းတက်နေပြီးတော့အတွင်ပစ္စည်းနဲ့ငွေ5000ကိုတော့မြရွှေနဲ့မောင်တင်းတို့ကိုဝေဖို့ပေးခဲ့မယ်အော်ကျမကတော့ဒီအိမ်ကြီးနဲ့လဲတွေပဲရမယ်ငွေစားကြတော့တပြားမှမရတော့ဘူးလားမင်းကငွေပါလို့ဖို့လေလူကြီးပဲကွာလေကရာကရတာနဲ့အေးအေးစားပြီးတော့နေပါကွာမြရွှေတို့မောင်တင်တို့ကတော့လူငယ်တွေကွဲ့သုံးညစားကြင်ကြမယ်အော်အော်ရှိပါစေတော့ရှိပါစေတော့အဲ့လိုငော့ပြီးပြောလိုက်တယ်ပြီးတော့ဒီငွေတွေကသူတို့အမေမေပိုးရှိတဲ့ငွေတွေကစုဆောင်းထားခဲ့တဲ့ပစ္စည်းတွေဒီတော့မင်းနဲ့မဆိုင်လို့ဖြစ်နေတယ်ဟုတ်ပါပြီတော့ဟုတ်ပါပြီကျမကလည်းဘာမှမပြောပါဘူးရှင်စီမံတယ်လို့နားထောင်ရမှာပါအေးအေးဒါတို့ဒါတို့ဒါတွေသမီးတွေကလည်းကွာလာလည်းမလာဘူးနောက်တဲ့စာတစောင်လောက်ထည့်ဆမ်းမအောင်ဟုတ်ကဲ့ပါတော့ဟုတ်ကဲ့ပါရေးပါမယ်ရေးဆိုအခုပဲရေးမယ်အဲ့လိုပြောပြီးတော့မယ်မိလေဥဖောင်ရဲ့ဒါသမီးတို့ထံကိုအဖေမမလို့အမြန်လာကြရန်စာတစောင်တီကုန်ရေးထားပြီးတော့ကဲကျမတော့ထည့်လိုက်အောင်မယ်ကိုကြီးဖောင်ဆောင်ချုံထားတော့ရေးတော့အောင်မလားကျမသွားလိုက်အောင်မယ်အခုပဲပြန်လာမယ်အဲ့လိုပြောဆိုရင်လည်းအိမ်ပေါ်ကလည်းဆင်းသွားတယ်ဥပုံလည်းနာတာရှိလူမမဖြစ်တဲ့အားလျော်သွားရှေ့ရင်နောက်ထပ်ထင်ရှားတွေ့ရင်လည်းအဲ့ရပေါ်မှာခွေနေတော့အိမ်ရှိခအဲ့တယ်တွေရောက်လာကြပြီအိုးဖျားတက်ခါကြီးဘယ်နဲ့လဲနေတာလဲဗျာအဲ့လိုမိကြတဲ့အတန်တွေကိုကြားလဲရတာကြောင့်ဥပုံကအဲ့ရတွေကနေအမိန်တော်ရမင်းတို့မှတ်တယ်လာပါဗျာအထက်ဝင်ကြပါအဲ့လိုလှမ်းခေါ်လိုက်လို့အဲ့တယ်တွေကလည်းလူမမကရင်နီးကိုဝင်လာကြတယ်။အော်ထိုင်ပါဗျာ။အမိန်တော်ရမင်းနဲ့ကျောင်းတကာဥဖိုးဝါနဲ့ကော်မတီလူကြီးမင်းဥွှေသည်ပွဲစားကြီးဥကြွနေလို့လဲပါလာကြတာလား။အားရှိလိုက်တာဗျာ။အခုလို့မိတ်ဆွေတွေတွေ့ရတာလူကိုစိတ်ကညှို့ဖြစ်သွားတာပဲ။အမိန်တော်ရဥသဆန်ကဝေဒနာတက်တာရလားဗျာ။အစားအစာကလေးကောအတော်အသင့်ဝင်ရလား။အင်းလူကြီးဆိုတာအားလီပြေးမှာနော်။ဒါနဲ့ဖះအမကလေးလည်းမမြင်ပါလားဗျ။ဒေမြတော့ပါလေ။မဲမိလား။မြရွှေတို့မောင်တင်းတို့မလာလို့လေ။န
နောက်ထပ်စားထည့်ရအောင်အခုပဲထပ်သွားတယ်ဒင်းတို့ကိုမှားနေတာကြာပြီအခုတော့မပေါ်လာကြသေးဘူးကျုပ်ဝေဒနာကလည်းလူကြီးဆိုတော့အနှိမ့်နဲ့မြန်မယ်တနေ့နေ့တေးရမှာပဲဒီတော့ဒင်းတို့လာရင်မျက်နှာစုံကြီးဆိုသလိုခွဲဝေပေးခဲ့ချင်တာအော်ဒီလိုအသက်ထင်ရှားရှိတော့ကစိတ်တိုင်းကြလှုပ်ထားနိုင်တော့ကောင်းတာပေါ့ဗျာဒါမှပဲမိတွေနဲ့တာကြီးသမီးတွေအမွေမှုနဲ့ရုံးပြင်ကနာကိုမရောက်တတ်မဲရောက်ကမှဖြစ်ဗျာနှုတ်မောင်တင်းကဘာကြောင့်မလာသေးတာလဲခီးများလုံနေကြလို့လားဖျားတက်ကမကျမ်းမာတော့အတော်ကြာနေပြီအခုဆိုရင်တော့လာဖို့တင်တာပါဗျာဟုတ်တယ်အမင်းတို့ရမင်းကြုတ်လည်းမတွေးတအောင်ရှိနေပြီဗျာပွဲစားကြီးဥကြွနေကလည်းအင်းကြုတ်ထင်တော့ပြောင်ပြောင်ပြောမယ်ဗျာဖျားတက်ကရဲ့သားသမီးတွေအနောက်ချက်တစ်ခုခုတွေ့နေလို့မတိတာနဲ့မလာတာနဲ့တူပါတယ်ဒီတော့လေကိုလှုပ်ချင်တဲ့အရာကိုကိုစိတ်ထဲမှာရှိတာကိုမြန်မြန်ပြီးအောင်လုပ်ပြဖြတ်နဲ့လက်မကွေးခင်ကွေးတဲ့လက်မဖြတ်ခင်ဆိုတဲ့စကားလည်းရှိတယ်မဟုတ်လားမောင်တင်တို့မြရွှေတို့အလားကိုစောင့်မယ်စားဖျားတက်ကရဲ့စေတနာရှိသလောက်စာချုပ်ပေးတယ်ပဲခွဲဝေပေးထားခဲ့ပါလားအခုဆိုရင်အမိန့်တော်ရမယ်လည်းရှိပြီကျောက်ရဲ့ကျောင်းတကာဥပဝါနဲ့ကော်မတီလူကြီးမင်းဦးရွှေတီတို့လည်းစုံညီသက်တည်ရှိနေကြပြီကျောက်မှာလည်းစဘာပွဲတော်ဝဲထားတဲ့တစ်တန်ကောင်းစာချုပ်အလုပ်တစ်ခုသင်ပါလာတယ်အဲ့ဒါဖျားတက်ကရေးကျင်နေရင်တော့ရေးပြီတော့ဗျာတခြားနေ့ဆိုရင်တော့အတိတ်သက်တည်တွေတမင်ရှာနေအောင်ပဲဦးရွှေတီကလည်းဟာဒီလိုအစင်းတင်တာတိတ်နေရကြတာပေါ့ဗျာဖျားတက်ကရဲ့တာသိမိတွေမလာတော့တိတ်ပြီးတော့ပူဇာမရှိဘူးဒီစာချုပ်ကိုအမိန့်တော်ရမင်းတင်ထားရင်ပြီးတာပဲဒါဆိုအစင်းတင်ပဲဗျာကျုပ်စိတ်အေးအေးတည်ရတာပေါ့ဗျာကဲကဲတစ်စိတ်လောက်ရေးပေးကြပါစာချုပ်တဘောကဒီအိမ်နဲ့မြေရေလေအေးက150ရေမေမီကယူရမယ်အတွင်းပစ္စည်းလက်ဝတ်လက်စားတွေနဲ့ငွေ5000ကိုတော့မောင်တင်နဲ့မြရွှေတို့မောင်နှမကိုတဝက်စီဝေပေးရမယ်ဒါပဲဗျာအဲ့လိုပြောလိုက်ရင်အမိန့်တော်ရဥတာစံကဂျင်းလင်လေးနဲ့ရှိနေကြတယောက်ဖြစ်တဲ့အားလျော်စွာပဲမကြခင်မှာစာချုပ်ရေးလို့ပြီးစီတာကြောင့်ကာကရှင်ဥဖောင်နဲ့တကွတက်တေတီတီကိုလက်မှတ်ထိုးပြီးဖြစ်ကြရာအမိန့်တော်ရဥတာစံလည်းစာချုပ်ကိုတင်ဆဲထားယူပြီးတောင်းဝန်ခံပြီးတော့ပြန်သွားကြတယ်မင်းပြီးပြန်လာပြီလားမင်းသွားတာကြားလိုက်တာကြားဆိုစာမရောက်ခင်နေမှာစလို့လေဘာလဲရေစစ်စီတီဆိုလားဘာဆိုလားပါတုံးပဲနှစ်ပြားပေးပြီးတော့လုံနေတဲ့ပြင်ဆရာလက်တပါးနဲ့ဝင်ခေါ်နေလို့ကြာတာကိုကြီးဖောင်ရှင်းအတွက်ညာအိတ်နဲ့နေစောင့်နေကိုပဲမဆရာပါလာပြီဟုတ်ကဲ့လားကြွပါကြွပါဆရာဆရာကတဲကိုအသက်မကြီးသေးပါလားဗျဆရာအမိလည်းအမင်းရှိပါဦးကျွန်တော်ကကျမ်းမာရေကိုဂရုစိုက်ပြီးတော့ရုပ်ကိုမွေးတယ်လို့မလို့နှုတ်ပြုံနေတယ်ထင်တာပါအသက်ကတော့40ကျော်ပါပြီတဲမငယ်ပါဘူးဖရာတက်ခါကြီးဆရာဆိုရင်ညောင်နနာဖြစ်နေရင်လည်းတချို့ကသူ့စီမဆွမ်းလို့တာဆရာချိနေနေတာပဲလို့အယူရှိနေတော့ဆွဆွပြပြဝဝလည်းရှိအောင်လို့ကိုစိနဲ့ကိုရုပ်ကိုမွေးရတယ်ဒါကြောင့်လဲဆရာအောင်ဆရာအောင်နဲ့နာမည်လေးကလည်းထွက်တယ်စီးကလည်းထက်မြတော့လက်တွေ့ချမ်းသာတဲ့လူတွေအတော်များလို့စီးပွားကလေးလက်ဖတ်တယ်ရဲ့အဲ့လိုဝါရောတွေထုတ်လိုက်တော့ဖျားတက်ကဥဖောင်လဲခေါင်းကြီးနှဲ့ပြီးတော့ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဒီလိုဆရာကောင်းနဲ့တွေ့ရတာကြောက်လဲအားရှိပါတယ်ကျိုးစားလို့သာကုပါတော့ဗျာဒါပေမဲ့အသက်ရွယ်ကလည်းတေးမယ်ဆိုတေးလောက်လို့ဝေဒနာပြဖို့တက်စိတ်လက်ဖြောင်းဖြောင်းကြီးထားပြီးတော့ဖះအာယုံခံတေးခြင်းနဲ့ဆန္ဒကတာပို့ရှိနေပါတယ်။အော်ဒါထက်မမိကျုပ်တော်အစဉ်တင်တာနဲ့မင်းတို့အတွက်စာချုပ်စာတမ်းရေးလိုက်ပြီ။မောင်တင်းတို့မျက်ရှိတို့မလာခြင်းလဲနေပါစေတော့ကွာ။ဒီစာချုပ်အမိန့်တော်ရဥတာတန်စီမှာတင်ထားတယ်။အလိုက်ပြလိုက်တော့မမိတယောက်ရင်ဖို့သွားတယ်။အိုးဘယ်တော့ကစာချုပ်ရေးလိုက်တာလဲကိုကြီးဖောင်မင်းတော့နေတော့ငါပေါ့ကွာအစားကစိတ်ကူမရပါဘူးကွာအမင်းတော်ရာဥဒဇန်တို့ចောင်းတကကြီးဥဖိုးဟာကော်မတီလိုကြီးဥရှိသည်ပွဲစားကြီးဥကြွနေတို့လာမေးကြရင်နဲ့ရှေးအနောက်ကြီးစကားဆက်မိရကနေစာချုပ်ကအထမြောက်သွားတာအော်စာချုပ်တဘောကလည်းဘလို့တော့ကိုကြီးဖောင်စာချုပ်တဘောကတော့အရင်မင်းကိုပြုတ်တဲ့တဘောတိုင်းပေါ့ကွာအဲ့လိုပြောလိုက်တော့မယ်မီတယောက်အသေးမှတစ်ဆက်ဆက်ခါမြအခန့်ရခတ်အောင်မျက်နှာလည်းမထားတတ်တော့ဘူးအေးကောင်းပါလေရှင်ကိုကြီးပေါင်လည်းစိတ်ဖြောင်ဖြောင်ထားနိုင်တာပေါ့အဲ့လိုပြောပြီးတော့အရေးမကြီးတယ်လို့ပဲကဲကဲကိုကြီးပေါင်စံပြုတ်ဦးလေးကျမကိုယ်တိုင်တော့တက်လိုက်အောင်မယ်
ငရမ်းချဖို့ကလေးနဲ့ငါးခင်လေးကလည်းစီမွေးလေးစမ်းထားတယ်။အဲ့လိုပြောဆိုပြီးတော့မိဖို့ချောင်စီကိုထွက်သွားရာဆရာအောင်လည်းအာပေါင်းအရင်တန်တန်နဲ့မြန်မာစေချံတက်ချံဒိန်တော်ချံပါစာအတူထွားကလေးတွေကိုလေထွက်တော့နဲ့ပြောနေတယ်။ဖရားတကကြီးနားကြီးလာတဲ့တိုင်အောင်မဆုံးနိုင်သေးပါရှိတယ်။ပထဝီတေဇောအာဘောဝါရောဆိုတဲ့တက်ကြီးလေးပါအရင်ခံပြီးတော့အန်တော်ကံပေါ်စရေဝင်တည်နဲ့လိုက်ကြည့်မယ်ဆိုရင်တော့အဲ့အိတ်တက်နဲ့အပူတက်ပဏိပတ်ကဖြစ်ကြတဲ့ခါအလိုဖရာတကကြီးအိတ်ပြောသွားပြီလားအေဟအိတ်ပြောသွားမှာကိုဒါဆိုလေဖရာမှစီတက်လှည့်သွားပြီးတော့စကားပြောအောင်မယ်အဲ့လိုတယောက်တည်းပြောကနောက်ခွေးဆောင်ကိုလှည့်လာပြန်နေဖရာမှဘာဟိမချစ်ပြုတ်နေလဲအော်ဆရာလားကျမကစံပြုတ်တဲနေတယ်အော်ဒါနဲ့ဆရာဘာဟိမကြိုက်လဲဆရာကြိုက်တာကိုချက်ကျွေးပြစေကျုပ်တို့ဗျာနေတိုင်းဟောသားပါရင်ဘာဟိနဲ့မဆိုထမင်းစားဝင်နေ။ဟိုဒီလိုဆရာကြိုက်တာသိရင်တော့ဖြီးပြီးချက်ကျွေးမှာ။ဒါနဲ့အမေသားစိတ်မမိနဲ့တော့နေ့စဉ်ငါပိတ်တာဝဲထား။ညညကြရင်တော့ကျုပ်အကောင်တွေကိုတွားကျွေးရမှာ။ပြီးတော့အယူကငါတက္ခိဏတာခါရုပ်ွားတော်ကိုလည်းတော်တဲ့အင်ကိုခဏပင်ထားစေချင်နေ။ဟုတ်ကစိတ်ချပါရပါစေမယ်။ဒါတက်ဆရာစောစောကဖိုးကြီးပြောတာကြားရမဟုတ်လား။အမွေမခွဲပြအောင်လို့စူးစမ်းနေတာမှကျမမရှိတော့စာချုပ်ချုပ်ပြီးသားဖြစ်သွားပြီတဲ့အဲ့ဒါဘယ်နဲ့လုပ်မလဲစာချုပ်ထဲမှာဘယ်လိုများပါသွားလို့လဲဒီလိုဆရာစာချုပ်ကသူ့မှာရှိတဲ့ပစ္စည်းတွေကိုကျမအတွက်တရင်နဲ့လဲရတာပေးတယ်လက်ဝတ်လက်စားနဲ့ငွေသားတွေကိုတော့သူ့သားသမီးတွေကိုပေးရဆရာကျမသူ့ကိုယူတာဒီလိုဖိုးမတန်တဲ့မြေကြီးတွေမှန်ပြီးတော့ယူတာမှမဟုတ်တာသူ့လက်ထက်ကကုန်တီလုံးအောင်ရှိတဲ့စင်ကြီးတွေကိုချိန်ပြီးတော့ယူတာအခုတော့သူ့ပထမမယားကြီးပစ္စည်းလေးပါလေးနဲ့ကျမကိုမပြေးပဲနဲ့ဖိုနှစ်ယောက်ကိုပေးတယ်ကျမကလည်းသူ့သားသမီးတွေကိုတပြားမှမရစေချင်လို့အဖိုးကြီးမမာတာတော့မှဒင်းတို့ကိုဖုံးထားတာအခုစာချုပ်ပြတ်သွားအောင်လို့ဆရာကြည့်လို့ပေးစမ်းပါဦးလောက်တာပေါ့လေဆရာအိမ်မရောက်လာမှတော့မပူပါနဲ့ဖရာတကဥဖောင်ကလူကြီးယောက်ကနဲ့တချောင်ချောင်မမာနေရကနေစာချုပ်ရေးပြီးတဲ့ချိန်ကစလို့နောင်ရီးကိုစိတ်အေးသွားသေးလားသားသမီးတွေကိုမမျှော်လင့်လာတော့ပဲနဲ့တေးချင်းတရားကိုသာစင်ကျင်နေကြရကနေဝေဒနာကလည်းတင့်တချာတည်လာတယ်။ဦးသားဆန်ဦးကျွန်းဤဦးရွှေသည်ဦးဘဝစတဲ့လူကြီးတွေကိုလည်းဦးဖောင်ကိုနေစဉ်ရချဆုတလို့လာရောက်ကြည့်ရှုပြုစုလျက်ရှိကြတယ်။အောက်လန်းဆရာအောင်နဲ့မိမီးတို့ကလည်းအဖိုးကြီးမြုံမြုံလေးရှိနေတာကြောင့်ဦးသားဆန်တို့လူစုကလည်းအနီးမှာမပြည့်ရှိနေတာကောကြောင့်အချိန်ကောင်းဆောင်မရတာကြောင့်အကျန်စီတွေနှောင့်နှေးနေကြတယ်။အဲ့လိုနေလာခဲ့ရတနေ့တော်ညတညမှာတော့လူကြီးတိတ်ချိန်မှာဖရဲတကဥဖောင်ကပြိုးကြောင်နေမျက်နှာနှလုံးကိုအတက်လှမ်းပြီးအသက်ထွက်ရန်ဟန့်ပြနေတာ။အနည်းမှရှိတဲ့ဆရာအောင်နဲ့မယ်မီတို့ကခေါင်းချင်းဆိုင်ပြီးတော့တီတို့တိုင်ပင်ကြတယ်။ခက်တာပဲဆရာအသက်ငင်းနေပြီ။တီတော့မှာပဲသူတွေသွားတာကရင်မကြည့်ဘူး။စာချုပ်ကိုမဖြတ်စည်းရသေးတာကခက်တယ်။ကိစ္စမရှိပါဘူးအခုချိန်အတက်ငင်တာကတွတ်တွတ်ကြံတာစီတာတယ်နေကင်းနေ့လေဥဒဆန်တို့လူစုရှိတုံးတေမအကြံစီရခတ်တာကဲတေတော့တေမှာပဲဒါပေမဲ့တေအောင်စောင့်နေလို့တော့မဖြစ်တော့ဘူးခမရနဲ့ကြုံနေနှစ်ယောက်ထဲအဖိုးကြီးကိုထမ်းယူသွားရလိမ့်မယ်ဒီတော့ဝဘိုးဝါရှိတဲ့ချောင်းနဲ့ကိုနီအဟောင်းတစ်ခုလောက်အုံးဆန်ချူတွတ်တွတ်တခွေပါတင့်ရှာခဲ့ပြီတော့အိုးရှိတယ်ဆရာအသိမယ်စပါလန်နဲ့ဂုံနီအိတ်တွေရဲ့ရေပုံးကျူရဲ့ဝဘိုးဝါတစ်ချောင်းလည်းရှိတယ်။ကဲကျမသွားယူလိုက်အောင်မယ်။အဲ့လိုပြောဆိုပြီးတော့မယ်မီးကကြပြကြရထွက်သွားပြီးချက်ချင်းမဲ့အဲ့ဒီပစ္စည်းတွေနဲ့ပြန်ရောက်လာတယ်။ကဲရောက်ပြီဆရာဘာလုပ်မှလဲ။အေးဟုတ်ပြီ။ဂုံဒီအိတ်တွေကိုဖျက်ခင်ပြီးတော့ခင်းပြီဆရာ။ပြီးရင်တော့အဖိုးကြီးကိုအဲ့ဒီပုံကိုရွှေ့ရအောင်။ခမရကခြေထောက်ကကိုင်၊ကျုပ်ကခေါင်းကကိုင်မယ်။အဲ့လိုပြောပြီးတော့အသက်ရရရာရှိတဲ့ဥဖောင်ကိုနှစ်ယောက်သားမှာကြပြီးတော့ဂုံဒီအိတ်တွေနဲ့တင်းကျက်စွာစင်းအောင်ထုတ်ပေါ်ပြီးတော့ဝဘိုးဝါကျုံနဲ့ရှို့ထားခဲ့တယ်။ခမရနဲ့ကျုံနဲ့ရှေ့နောက်ထမ်းပြီးတော့ထုတ်ယူသွားရလိမ့်မယ်။ခမရထမ်းနိုင်ပါမလား။နိုင်အောင်ထမ်းရတာပေါ့ဆရာ။ဘဲကိုယူသွားမှလဲ။တုတ်တန်ကိုလေလူမမင်းအောင်နောက်ဖေးလမ်းညကနေခက်သက်တော့သွားမှဖြစ်မယ်။ဆရာမတင်မရှင်းမြုပ်ပြစ်မလို့လား။ဘဲဟုတ်မလဲမတည်အောင်လို့ကျုပ်တို့စကားမျိုးဝမကြနားထောင်အောင်လုပ်ရမှာ။သူ့ငကုံရင်တက်ကတော့မနေဘူး။အမှန်သိတော့မှာ။ဒီတော့တခြားကတက်ကိုအစာသွင်းထားမယ်။အော်ဒီလိုလားဆရာ။ကဲဒါဆိုမြန်မြန်သွားမှဖြစ်မယ်။လူကြီးတိတ်ပြီ။အဲ့နောက်မှာတော့
ဆရာအောင်နဲ့မမီတို့ကဥဖောင်ရဲ့အလောင်းကောင်ကြီးကိုဥပိတ်ထမ်းပြီးတော့နောက်ဖေးလမ်းကြားကနေခတ်တော်တော်လေးထမ်းသွားကြရာခွေးတစီနဲ့တုတ်တန်ကိုရောက်လာတယ်တုတ်တန်ကတော့မှောင်နေမမဲမတဲကိုတဲ့လာရောင်ကခရီးမှာပဲမြေပုံးနဲ့မှတ်တိုင်ကြီးတွေကိုဟောင်းကြီးတွေကပုံမကြောက်လန့်စရာကောင်းနေတယ်လို့မှတ်ထင်နေရတယ်အဲ့ဒီခိုင်မှာပဲလေယူးလေချမ်းကြီးတွေတစ်ချက်ချက်ဝေးတိုက်လာပြန်ဟာတုတ်တန်ကြီးတစ်ခုလုံးဝုန်းဝုန်းတိုင်တိုင်တွတ်တွတ်ခေါင်ဖြစ်သွားတယ်မမီကတော့မိန်ကလေးဖြစ်တဲ့အတိုင်းပဲအမလီကြောက်တယ်ဆရာကိစ္စမပြီးသေးဘူးလားအဲ့လိုမေးလိုက်တော့ဆရာအောင်ကလည်းမကြောက်နဲ့မမီကိုကောင်းမို့ရေးမှာဒီလောက်ကလေးမှမစွန့်လာဝင်ဘူးလားအဲ့လိုမျက်နှာထားမျက်တတီနဲ့ပြောလိုက်တာကြောင့်မမီကကြောက်နေပေမဲ့နောက်ထပ်မပြောဝင်မယ်နဲ့စိတ်တင်းမိနေရတယ်ဆရာအောင်ကလည်းဥဖောင်ရဲ့လောင်းကိုဂုံလီအိတ်နဲ့ထုတ်ထားရကနေဖြည့်ဖွင့်ကြည့်လိုက်ရဥဖောင်ကအသက်မထွက်သေးပဲနဲ့မချိမဆက်အသက်ငင်နေရကိုတွေ့မြင်ရတယ်အဲ့နောက်မှာဆရာအောင်လည်းကဲအဖိုးကြီးအသေးဆောင်နေတော့ကိစ္စမပြီးပဲမိုးနေတော့မယ်ဒီလောက်တော့ရှင်နေတဲ့တက်ကိုမြန်မြန်ထုတ်ပြမှာပဲအဲ့လိုပြောဆိုပြီးတော့ပစိုးကိုခရောင်းမြောင်အောင်ကြိုက်ပြီးဥဖောင်ရဲ့ကိုထက်ကိုခွတ်စီပြီးတော့အသက်ငင်းနေသူကိုအတနာကင်မဲစွာလေစေးကိုတအားညှိလိုက်ပြီးတော့ဝင်းရင်ပြက်လို့ဆက်ဆက်ဖြစ်နေတဲ့ဥဖောင်အသေးတန်ဝေဒနာခံစားပြီးတော့မချိမဆန့်တုတ်လိုက်ကအသက်ထွက်သွားတယ်ဟင်းအဖိုးကြီးကတော့ကိစ္စချော့သွားပြီမမီခုဘကဆေးလွယ်ယူပီစံအဲ့လိုပြောဆိုတော့မမီကလည်းဆေးလွယ်ကိုယူပီးတယ်သူ့တပည့်တွေကိုခေါ်ရမယ်ပြီးတော့ဆေးလွယ်ကြီးကိုဖွင့်ပြီးတဲ့နောက်အောက်လန်းဆရာတို့စီရင်နေတဲ့အချိန်ဥဖောင်ရဲ့လောင်းလေးမှာတုတ်တီးတုတ်တာရေရွတ်ပြီးတော့အစိမ့်တေဥကောင်းယူကြီးကိုအင်းစီမီတွေထုံးပြီးဥဖောင်ရဲ့လောင်းမကိုတင်ထားပြီးတော့လက်ကြီးနှစ်ဖက်ကိုလေထဲကိုမြှောက်ပြီးဝေရန်လိုက်တယ်။ပြီးတော့အလောင်းမော်ကိုတက်လိုက်နဲ့အပြက်ပြက်ထက်ထက်မပြက်မပြက်ယွနေတာဥဖောင်ရင်ပုံနေတဲ့အလောင်းကြီးကတက်တက်တဲမြည်ရှိပြီးတော့ငလင်လှုပ်တယ်လို့လှုပ်လာတယ်။ပြီးတော့မှင်းနေတဲ့မျက်လုံးနှစ်ဖက်ကလည်းရုတ်တရက်ပွင့်လာပြီးပြန်မမိတ်တော့ပဲနဲ့မျက်တောင်လည်းတစ်ချက်မှမကတ်တော့ပဲပြွတ်တုပြဲတဲ့စားကြည့်နေပြီးတော့ငေါက်ခင်နဲ့ထထိုင်နေ။ဇေအောင်လည်းမမီကိုဝဉ္ညင်တဲ့လဲလာတဲ့ဥဖောင်ရဲ့လက်ဝဲလက်မောင်းကိုကင်ဆယ်ပြီးတော့မိမိကလက်ရလက်မောင်းကိုကင်ပြီးတော့ဟေးမင်းငါတပည့်ငါမောက်ကြီးမဟုတ်လားအဲ့လိုမေးလိုက်တော့ဦးဖောင်ကခေါင်းကြီးတစ်ချက်ကိုညှင့်ပြတယ်အေးဒါဆိုကောင်းပြီဒီနေ့ကစားပြီးတော့ငါမောက်ကြီးကဖျားတကာဦးဖောင်ရောင်စောင့်နေရမယ်ဦးတာစန်းဆိုတဲ့ရှေ့နေကြည့်လာရင်ကြုတ်ပေးထားတဲ့စာချုပ်ပြန်ပေးပါလို့တောင်းရမယ်တောင်းပြီးရင်တော့ရှိတဲ့ PC တွေအကုန်မမီကိုစာချုပ်နဲ့ပြန်လုပ်ပြီးတော့လွှဲပေးရမယ်မင်းကဟော်ဒီကမမီနဲ့ငါစကားကလွယ်ပြီးဘယ်သူစကားမှနားမထောင်ရဘူးဦးတာဆန်တို့ပြောတာလဲနားမထောင်ရဘူးဟိုးကပြောကြလိမ့်မယ်ဖယားတကာဖယားတကာရဲ့တာသမီးတွေတနာစရာကောင်းပါလေလို့ပြောလိုက်ရင်ကျုပ်မမာတာကိုလာရမမသိတဲ့တာသမီးတွေကျုပ်ပစ္စည်းတပြားတစ်ချံမှမပေးတော့ဘူးလို့ပြောကြားရလားမှတ်မိရလားခိုင်းနေတိုင်လုံတော့ဒါမှဘောဝါကြွေးထားမှာကဲလာလာလာဒိုးနဲ့ပြန်လိုက်ခဲ့အဲ့လိုပြောတာကြောင့်ဦးဖောင်ကိုနဲ့နာနာဘဝကြီးငမောက်ကခေါင်းကြီးငိုင်းဆိုင်ငိုင်းဆိုင်နေပဲမမီနဲ့ဆရာအောင်တို့ရဲ့ခေါဆောင်အနာကိုလိုက်ပါသွားတယ်ကဲမမီဘာနဲ့လဲကြောက်အချံပိုင်းနေမို့လားအဲ့လိုမြင်လိုက်တော့မမီကဝမ်းမြောက်ဝမ်းသာနဲ့စိတ်ရထက်ထန်စွာနေပဲနေရာချလိုက်တာဆရာဒါမှပဲကျမတို့ပိုင်တော့မယ်ဆရာကျေးဇူးကိုလည်းဘယ်တော့မှမမေ့ပါဘူးအဲ့လိုပြောရင်လည်းမြို့ရင်းကိုရောက်ပြီးခွေးတစီနဲ့ပဲနောက်ပြီးလက်ညကနေအိမ်မကိုရောက်ခေါ်သွားကြတယ်ဟာအမလီဖះရတကကြီးဒီနေ့တတော်ကိုနေတာထိုင်တာရှိနေပါလားအဲ့လိုပြောရင်ဝင်လာကြတဲ့ဦးတာစင်တဲ့လူစုကမေးလိုက်တဲ့အခါမှာတော့မေမီကလည်းဒီတရဝါကြီးတွေကလည်းခဏခဏလာရှုပ်နေတာပဲအဲ့လိုပြောဆိုပြီးအိတ်ခမ်းလေးကနေစူဆောင်ထလာပြီးမှအပြင်ရောက်တော့မျက်နှာထားချိုးတာသွားနေပဲအော်ဦးကြီးတို့ပါလားကြောက်ပါကြောက်ပါဖះရတကဒီနေ့အတော်ကိုလမ်းနေပါတယ်ရှင်ကျမတော့ဒီလိုနဲ့ဖះမလို့ပြန်ထူလာတယ်ထင်တယ်အဲ့လိုလော့ကွတ်စုံညို့တွေပါဝေစတာပြောတယ်ဥပောင်လည်းအိယာထဲမှာမျက်လုံးကြီးတွေအကြောင်သားနဲ့ထိုင်ပြီးတော့လက်ထဲကဝမ်းပဲသားဆံပြုတ်ပကံကိုမြင်းမြန်စွာကပ်ပြီးပလုတ်ပလောင်းနဲ့ဖြီးပြီးတောင်းနေတာကိုတွေ့ရတဲ့ခါမှာတော့ဥတာဆန်တို့ရုတ်တရက်ဝမ်းသာအားရနေပဲအမလီဖះတကအတော်ကိုနေကောင်းတော့ပါလားဗျအားရှိပါရှိအစာတွေဖိစားနေရတာမြင်ရတော့မနေ့တနေ့ကရရဲ့ကလေးလဲနေတယ်ပြောတာတော့
ရုံစရာမရှိဘူးခမကန်ထူတယ်ဗျာရှေ့ရှောက်တက်ရှိအောင်မယ်အဲ့လိုတရားတခွန်ပြောကြပြီးအခန်းထဲမှာစွစွညံဖြစ်သွားတယ်မေမီကလည်းကျမဆရာကြောင့်ကိုကြီးဖောင်ကျမ်းမာတာပေါ့ရှင်အရင်ဆရာလို့သာဆိုတချောင်ချောင်နဲ့ကိစ္စကပြီးရမှာအဲ့လိုဆရာကိုဂုဏ်တင်ပြီးတော့ပြောပြန်တယ်အင်းကျုပ်တို့ကလည်းကျေးဇူးတင်ပါတယ်ဆရာ။ဆရာကြိုးစားတဲ့စောင့်ရှောက်မှုတွေကြောင့်ပါ။ဟာဒါနဲ့ဆရာစံပြုတ်တွေစားနေတာများလားပါလား။အစာမကြေလို့အစိမ်းနှဖြစ်နေုံပဲ။ဟာစားပါစီဗျာစားပါစီကျွန်တော်တက်နေကျွန်တော်ပါ။ကျွန်တော်ကတေစောကိုအားကောင်းလို့ဖွင့်ထားတော့တက်တုံးတွေဝါးစားနေတာတော့မှအစာကြေရမယ်လို့တောင်းခံပါတယ်။ဒါဆိုလည်းပြီးရောပါဗျာ။ဘယ်နဲ့လဲဖရားတကအရသာတော်တော်ပါရဲ့လား။စားခြင်းနဲ့အစာရှိရင်ပြောပြကျွန်တော်တို့ကလည်းပို့ပေးပါမယ်အဲ့လိုပြလိုက်တော့ဥဖောင်ကအစာတန်ကြတဲ့ခါမှာတော့ရှာရကနာမြင်ဖြစ်ပြီးတော့ခြာကနေလှဲ့ကြည့်တယ်အမဲသာအတုံးကြီးကြီးကင်ထားတာစားခြင်းနဲ့ဥကြွနေအဲ့လိုအတန်အကြည့်နဲ့ပြောတယ်"အိုးစားခြင်းနဲ့ဆိုစားပေါ့ဗျာပို့ပေးပါမယ်နေပါဦးဗျာဒါနဲ့ဖရားတကာအရင်ကအမဲသာကျွေးတာမစားဘဲနေပါမယ်"လို့လေဒီဆရာတော်ဖရားကြီးစီမှာပါနုပေတံဂရိခိုင်တယ်မဟုတ်လားဟာလူမမဆိုတာအာသာရှိတာစားခြင်းမှာပေါ့မဟုတ်လားကျောင်းတကကြီးဥဖိုးကဩဒါနဲ့ကျုပ်သားသမီးအမိုက်ကောင်တွေမလာဘူးဗျာတကယ်ဆိုကို့အဖေဒီလောက်ဖြစ်နေတာကိုလာပြီးတော့ကြည့်ဖို့ကောင်းပြီဗျာဒီတော့ဒင်းတို့ကိုစိတ်နာတယ်ဗျာအမိန့်တော်ရမယ်ဦးသားဆန်းကျုပ်ရေးတဲ့စာချုပ်ပြန်ပေးစမ်းဗျာဘာလို့မလို့လဲဖရားတကဒီစာချုပ်ကိုပြန်ပေးမယ်လေဗျာအရင်စာချုပ်ကိုသဘောမကျသေးဘူးဗျာဒါဆိုရင်လေပြန်ယူခဲ့တာပေါ့ဗျာခမကျမ်းမာလာမှာပဲဖြည်းဖြည်းရေးကြမယ်လူမမဆန္ဒရှိတာလုပ်ပါစေဗျာလုပ်ချင်တာမလုပ်ရလို့စိတ်အနှောက်အယှက်ဖြစ်သွားရင်ပြန်လဲသွားလိမ့်မယ်